ဝေါ်မြူနယ်လွှတ်တော်ကိုယ်စားလှယ်တဦးရဲ့လှုပ်ရက်တွေကိုမကျေနပ်လို့ကျေးရွာ900ကဒေသခံတွေစုပေါင်းပြီးပဲခူးတိုင်းလွှတ်တော်ရှိမှာဆန္ဒထုတ်ပေါ်ခဲ့ကြပါတယ်။ဒီသတင်းကိုကိုအောင်စိုးမိုးကပေးပို့ထားတာပါခင်ဗျာ။ဘုတ်တိုင်းဝေါ်မြူနယ်မဲဆန္ဒနယ်ပြည်အမှတ်နှစ်လွှတ်တော်ကိုယ်စားလှယ်ကိုတတော်ကျွန်းကြီးရွာအပါဝင်ကြီးရွာပေါင်း900စူပေါင်းပြီးဖေဖော်ဝါရီ5ရက်နေ့ကဘကိုးတိုင်းလွှတ်တော်ရှိမှာဆန္ဒထုတ်ဖော်ခဲ့ပါတယ်။လွှတ်တော်ကိုယ်စားလှယ်ကစကြမြေကိစ္စတွေကြီးရွာမီလီယံကိစ္စတွေနဲ့ကြီးရွာအုပ်ချုပ်ရေးမူရွေးတဲ့ကိစ္စမျိုးတွေမှာပြည်လဲအောင်မဖြစ်ရှင်းပေးတဲ့ပြင်ပြည်သူဆန္ဒမပါဘဲဆောင်ရွက်တာမျိုးတွေကြောင့်ကျေနပ်မှုမရှိတဲ့အတွက်ဆန္ဒထုတ်ဖော်ကြတာလို့ဆိုပါတယ်။ရွာတွေဆိုတဲ့လက်ရှိခံစားနေရသူတိုင်းစားကြီးသူ့နယ်မှာရှိတဲ့ရွာတွေကမတော်မတရားခံစားနေရမြေယာကိစ္စဆိုရမြေယာကိစ္စအကြက်ဘာမှအညီလိုက်ပြည်လဲရတာဘာမှမရှိဘူး။တပတ်ကြပြီပဲ။အမအဖိုင်းနဲ့ဒေသကြီးအမှတ်နဲ့လွတ်တော်အမတ်ဒေါ်ရီထိုက်ရဲ့အာနာရှင်ဆန်ကဥပဒေမဲ့လုံရင်တင်တဲ့လုံရက်တွေကိုကျွန်တော်တို့ပြည်သူတွေအမြင်မကြည်နိုင်လို့ဆန္ဒလာတာပြတာဖြစ်မြေချိုးချေးရွာမှာဆိုစကြက်မြေကိစ္စကြောင့်လူ80လောက်တရားစွဲခံထားရပြီးတချို့ထွက်ပြေးနေကြရတယ်လို့တတော်ချင်းချေးရွာမှာဆိုရင်လည်းရွာကကိုတူကိုထဆွဲထားတဲ့မီးလိုက်မှာတခြားရွာကိုချိန်ဆွဲဖို့လုပ်တဲ့ကိစ္စနဲ့ပတ်သက်ပြီးပြဿနာဖြစ်ကြတဲ့အတွက်26ဦးအရေးယူခံနေရပါတယ်တော်တော့ကြေးရနေတော့အောက်ဖို့ကြေးရအောင်ဆိုပြီးတော့သူကမီးကိုတီတူဆန္ဒမခံယူမဲနဲ့အတန်းတောင်ဆွဲတာဒါလည်းဆိုတော့ရဲရင်အတော့ပြီလောက်ဝင်ဆက်တယ်ပြတ်တာတက်တယ်အခုလက်ရှိတော့ကျွန်တော်ရွာမှာညဘက်တော့မအေးရဘူးဟိုရွာသားတွေကိုညဘက်လောက်ဝင်ဖမ်းတယ်ရဲရင်အတော့ပြီတော့ဒါကြောင့်မို့ကျွန်တော်တို့ကဒီဆန္ဒပြခြင်းဖြစ်တာလွတ်တော်ကိုယ်စားလှယ်အနေနဲ့လှုပ်ထုံးလုံနည်းနဲ့လှုပ်တာရှိတယ်လို့တချို့နေရာမှာစေတနာအမားတွေရှိနေတဲ့အတွက်တတိပိမှုတွေလှုပ်ထားတာရှိတယ်လို့ဘကိုတိုင်းလွတ်တော်ဒုဥက္ကရာကပြောပါတယ်လွတ်တော်ကိုယ်စားလှယ်တယောက်ရဲ့လို့ထုတ်လို့ဒီနေ့ညီလှုပ်ထားရည်လက်တွေ့ရတယ်။ဟိုတစ်ခါတည်းကျတော့လည်းစေတနာအမားလေးတွေ့ရတာပါပါတယ်။ဒါဒီလည်းကျွန်တော်တို့ဥထရရနေပြီးတော့ဟိုနှုတ်နဲ့တတိပီချင်းဆိုတဲ့ကိစ္စမျိုးတွေလည်းဆောင်ရွက်ခဲ့ပါတယ်။ဝေါ်မြူနယ်အတွင်းကြီးရွာ900ကဒေသခံတွေကဗကုတိုင်းလွှတ်တော်ရှိကနေအစိုးရအဖွဲ့ရုံးရှိကိုဖျက်ပြီးဗကုတိုင်း NLD ရုံးချုပ်ရှိအထိစီတန်းလှည့်လည်ကဆန္ဒထုတ်ဖော်ခဲ့ပါတယ်။ကျွန်တော်အောင်ဆုံးမှုပါ။